မင်္ဂလာပါရှင်ရှင်မတို့ကချင်တဲ့ဆိုင်ကနေပြီးတော့ကြိုဆိုပါရနော်ဒီမိဗီဒီယိုမြိုက်တာလဲကြာပြီ live လေးလဲနားနေတာပေါ့နော်နေမကောင်းတာနဲ့အကြောင်းလို့အဲ့လိုမျိုးလေးဖြစ်သွားပါတယ် live လေးလဲပြန်လာမယ်အကြောင်းပြောရင်းနဲ့မှာအရန်လာတဲ့နက်ပြလေးအများကြီးကိုရောက်ထားတယ်မားရဲ့နက်ပြကတော့ပွင့်နေပြောရင်ရှားပါလို့ပြောလို့ရရင်တော့ဘာလို့လဲဆိုတော့ပစ္စည်းဝင်တာနဲ့တန်းဆိုးအောင်တဲ့ဒါလေးဆိုရင်ဒီနေ့မှဝင်ထားတဲ့အထည်လေးပေါ့နော်အဲ့ဒါလေးကိုမိစုပြီးတော့မှဗီဒီယိုထဲမှာပြပေးလိုက်ပါမယ်ရှင်အရန်လာတဲ့နှက်ပြလေးပေါ့နော်ဒီဟာလေးဆိုရင်ကျတော့သူကလုံးဝပေါ့နော်နှက်ပြအောင်မှာအနက်ဘက်တော်တော်လေးလဲတဲ့နှက်ပြလေးပါအမိုင်းလေးတစ်ဖြတ်ပေါ့နော်အမိုင်းလေးသူကအမိတ်အပွင့်အဆန်ကြီးကြီးလေးနဲ့အထဲပွင့်ကြွေကြီးကြီးလေးနဲ့ပေါ့နော်ဒါလေးကတော့အမိတ်လဲထဲထဲလေးပွင့်ကြွေထဲထဲလေးကြိုက်တဲ့လူဆိုရင်တော့ဒါလေးယူပါနော်နှက်ပြလေးကိုဒီလိုမျိုးစင်တူလေးရတော့ပြပေးရှင်တာပါဘာလို့လဲဆိုတော့စင်တူဝစ်ချင်တဲ့မမရဲ့ခုရက်အတွက်အရန်ကိုများပါတယ်စင်တူဆိုပြီးတော့ order တွေကိုမှာနေကြတဲ့အချိန်မှာစင်တူလေးရတဲ့အထည်လေးကိုတစ်ခါတည်းပြပေးလိုက်တယ်ဒါလေးဆိုရင်ကြောင့်သူကငွေကြီးမပါတဲ့ဟာလေးပဲလိုချင်တယ်ဆိုတော့ဒါလေးယူပေါ့နော်သူကအမိတ်ကလေးကအရန်လာတဲ့စက်ကြလေးနဲ့ခတ်ပေးထားတာလေးပါရှင်အပွင့်လေးကလည်းသူကချစ်စရာလေးပေါ့နော်အပွင့်မြုပ်ကလေးတွေနဲ့သွားပေးထားပါတယ်ရှင်ဒါလေးကလည်းစင်တူလေးရပါအောင်မယ်နော်ဒီမှာဒါလေးလည်းအရှမ်းပြချင်တာနှစ်ပြဆိုပေမဲ့ပေါ့နော်ဒါလေးကကျတော့နေပြီးပြပဲပို့သွားမယ်ရှင်နေပြီးပြပဲပို့သွားမယ်အရန်ကိုမှလှတယ်ဈေးလေးလေးလှတယ်ပေါ့နော်သူကတော့တသိန်းကျော်လေးဖြစ်မယ်ကျန်တဲ့ဟာလေးကတသိန်းအောင်လေးပေါ့နော်တအားကိုမှလှတဲ့အမိတ်ကလေးပါအရန်ကိုမှလှပါတယ်နော်ဒါကတော့ရှားပါအစင်လေးပါရှားပလေးဝတ်ချင်တယ်ဆိုရင်ယူပါပြီးရင်နှက်ပြကိုဆိုတာထဲသူက navy blue ပဲသွားမယ်နော်ဒီဟာလေးကတော့3အုပ်ပဲပါလာမို့လို့ဒီတစ်တုပ်ကမြန်လေးယူဖို့တော့လိုပါမယ်ရှင်နက်ပြောင်ကိုမှဒါလေးကခရမ်းပြလေးမမတို့ပတ်တန်ဒီဇိုင်းအစုံလေးကိုမြပြပေးလိုက်တယ်နော်ဒါလေးကတော့စိန်တုံးလေးအရန်လာတယ်ဟိုတနေ့ကရောင်းဆုံးပါတယ်ရသေးလားမေးတာမရလိုက်တဲ့မမတွေယူပါနှစ်တရာချီရှက် quality မှလိုချင်တယ်ဆိုဒါလေးယူတစ်ထည်လုံးအပွင့်ပြည့်ဖြစ်တဲ့အတွက်အပွင့်မြန်ဝတ်ချင်တဲ့မမတွေကဒါလေးယူပါနော်ဒါလေးကလေ3စုံပဲပါမယ်ဒါကတော့ခရမ်းပြလေးရှာပါလေးနော်ဈေးနှုန်းလေးတွေတစ်ခုနဲ့တစ်ခုမတူတာမို့လို့မားတို့ကိုမားတို့ကြိုက်တဲ့ဟာလေးပါရင်လေ SS လေးနဲ့ရွှေမနောရဲ့ Viber ဖုန်းနံပါတ်95661520နဲ့ရွှေမနော pay message TikTok CB မှာလည်းမေးလို့ရပါတယ်နော်အာမနာလည်းမေးလို့ရပါတယ်ရှင်တချို့မမတွေကမေးရမှာအားနာကြတယ်ပေါ့နော်အာမနာပါနဲ့မီးတို့ကဖြည့်ပေးရမှာမီးတို့ရဲ့တောင်းဝန်ပေါ့နော်နောက်တစ်ခုကတော့သူများနဲ့ပွဲထွက်ချင်တယ်ဆို use ချင်တာဒီအထက်လေးစီအချစ်ကလေးနဲ့နော်ဒီစီချစ်လေးတွေကကျတော့တီးသက်စီဆွဲပေးထားရတဲ့ဟာလေးမို့လို့အရန်ကိုလာတယ်အများကြီးမရပါဘူးရှင်စီဆွဲတဲ့စိုးတဲ့နေ့လေးပဲဒါလေးတွေကထုတ်ပေးတာပါနော်ပုံမှန်တော့ဒီစီအချစ်ကမျိုး on-site design ထဲမှာခတ်ပေးတယ်ဒီတတုပ်လေးပဲဒီဟာလေးကိုနှစ်ထည်ဆန်းပြီးတော့မှပေါ့နော်ထုတ်ပေးထားတာလေးပါရှင်အရန်လှတယ်ဒါလေးကဒါကတော့လုံးဝအမိတ်အစမ်းကလေးတက်ဘလူးကိုပဲသူကအမိတ်အစမ်းကလေးနဲ့ပါမင်းလက်ပြလေးလည်းကြိုက်တယ်အမိတ်လေးနဲ့လည်းကြိုက်တယ်ဒါပေမဲ့မမတို့ကလေးစီပို့ပလေးဝစ်ချင်တာဈေးနှုန်းတင်တာလေးဆိုရင်တော့မမတို့2000ကျော်လေးနဲ့လိုချင်ရင်တော့ဒီပတန်လေးယူပေါ့နော်တန်တဲ့ထည်လေးအားလုံးကတော့လက်ရက်ထည်လေးပါရှင်ဒါလေးကတော့ကချင်ဆက်ရက်ထည်လေးပါရှင်ဒါလေးကတော့2000ကျော်နဲ့ရမှာပါအကုန်လုံးက1 set လေးတွေပါနော်အရန်လာတဲ့အထည်လေးလိုချင်တော့ရွှေမန်းလေးကရွှေမန်းတော့ကိုလှမ်းလာခဲ့ဖို့ဖိတ်ခေါ်ပါတယ်တခုပြောချင်တာလိပ်စာလေးကလေလိပ်စာလေးပြောင်းထားတယ်ရှင်68လမ်း110 A တောင်းပါပါနော်ဆိုင်ကကျတော့လမ်းတွေလမ်းချင်းမမြင်ရလို့မို့ဆိုင်မတွေ့ဘူးဆို hello လုံးလိုက်နော်မမတို့ရေ bye bye